ဒေသနာတော်ဘောဇဉ်ဆွမ်းမြတ်ဖြင့်
တဏိတာကရာဒီဝိညာဉ်ရှိခြင်းကနာယသကံဥဒံဥချတယ်ပရာဇိလေပါရမီရှိဘုသောရှင်ကြီးများကတော့ဝလုံးသူနှစ်ပါးသောမိဘများနဲ့တာဆိုင်နေလဲကျော်တို့အာယေစု၏မောဂမြတ်တောင်တွင်ရှိရက်နေဥချောင်း၏ဒေါကိမွန်နှင့်တမိဒေါက်တာကျိုးစွာဟိဒေါက်တာသင်္သာဦးကိုချောက်ရီအေမပွင့်ဖြူအေမြေတုံးတိတုမောင်မေထုံမောင်ကျော်ခောင်မိသားစုများလာနေပြီးတော့လူတိုင်းစက္ကပူပါချခြင်းဖြစ်ပါလေအတ္တမိသားစုတို့သည်တဏိတာသံဃောဒနာခါရဒါနာတို့အပြင်မှာသစ္စာနယမဟာသရဓမ္မဝိမံတော်မြေညီတတရားဟောခမ်းမှတို့ပြည့်မြောက်ရင်းနဲ့အတူတန်ခါပူဇာကတိသူတော်အပြင်ဓမ္မကမ္မသူတော်ဝင်စုစုပေါင်းကျက်ကိုတိန်တို့တရားပြုဝိညာဉ်ရှိပြီလို့လူတိုင်းစက္ကပူဇော်အမှုပြုကြပါလေအတ္တပါလူရှိခြင်းများတဲ့တဘောကယနေ့ယဝေတိတိမတရားနာတရားတိုင်းကျော်လာကြလုံးသောအာလုံသောအမိမနိဗ္ဗာန်မဆွေတော်မျိုးတို့ယောဂီသူတော်ရှင်အာလုံတို့အားကိုယ်ညာယေရှုစာဟောကြားရမည်တရားတော်နိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မတဏိပါဠိတော်ဝိသုတိမတ်အထကရာနဲ့မဟာတိသာမဟာတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်စေကိုသံရှာနိဗ္ဗာန်ယစေတံဥပဒနာရှိပွားမည်အလုံးတင်တရားတော်ဤတရားတော်ယုသောမဟာကြာတိမနာကြာကြသည်တရားပိုင်းရှင်တတော်မူသောကောင်းလောကထထာသဗ္ဗိညုမြတ်စွာဘုရားရှင်ကိုတော်မြတ်ဤဂုဏ်တော်ကိုအာယုံပြုပြီးတော်နမောတန္တသောင်းကျေဖြင့်ဉာဏ်ပြပြကရောလကြပါအောင်စုနမောတသေတဝါဒောသရဏံတောသမ္မာသမ္ဗုဒ္ဓံနမောYeah.
အဲ့တော့ဒီကောင်းတဲ့ရည်ရချက်ချင်းနဲ့အချင်းမဲ့လည်းပဲခေတ်အခါရဲ့သဘာဝတရားကြောင့်မဟုတ်အတိတ်ကဝိကျွေးအကြောင်းတရားရဲ့အကြောင်းမဟုတ်တော့ဘုရားအလောင်းမှာဒီမှာကျင့်လိုက်ရတာမဆာမတောက်မပေါက်မယုံနဲ့ဒုက္ခရစရိယကိုချောင်းနေလုံးကျင့်လိုက်ရတာနောက်ဆုံးတော့အာဒီနေကုန်ခံပြတ်တောင်းပြီးတော့မှ
လူလက်မိမျောသွားတဲ့အနေအထားကိုရောက်သွားတယ်။နောက်ကလေးရတဲ့အခါကျတော့ဩပင်ပင်ပန်းပန်းဆင်းဆင်းရဲရဲမစမ်းမတော့မပေါ့မယူမထဒန်းချင့်တိုင်းသာတရားတရားမြတ်ရမယ်ဆိုရင်ငါတရားတရားမြတ်ရတာကြာပြီ။ဒါဖြင့်ဒီလမ်းစဉ်ဒီဖြစ်စဉ်နဲ့ကတော့ဘယ်နည်းနဲ့မှအရိယာမဖြစ်နိုင်ဘူးတဏိတပ္ပဉ္စဉာဏ်တော်ကိုမရနိုင်ဘူးတဏိသစ္စာ၄ပါးမြတ်တရားကိုထိုးထိုးထွင်းထွင်းသိမြင်နိုင်မှာမဟုတ်တော့ဘူးဆိုတော့ဘုရားအလောင်းတော်လက်တွေ့လက်တွေ့လက်တွေ့သူများပြောမှာမဟုတ်နော်ကိုယ်တိုင်လက်တွေ့၆နှစ်လုံးလုံးကြည့်ပြီးတော့မှဒီလမ်းစဉ်မဟုတ်ဘူးဆိုတော့မှရှောင်ခဲ့တယ်ဘုရားအဲ့တော့ဘုရားအလောင်းတော်ဒီဖြစ်မှရကနဲ့ချက်ချင်းလည်းမသိနိုင်ဘဲနဲ့တလားတိုင်းစသည်အပြင်ကလောက်ဆိုပြရမယ်ကိစ္စမှာ6နှစ်လုံးလုံးအထိများဘယ်လိုကြောင့်များအလောက်အထိကြာမြင့်တော်မူပါလာတဲ့ဘုရားလို့သုံးသပ်ကြည့်တဲ့အခါဘုရားရှင်ကိုရောင်မြတ်ကြီးဝိပတ်တော်12ပါးမှာကိုယ်တိုင်ပြန်ပြီးဟောခဲ့တာကတော့အဲ့ဒါဒုက္ခစရိယ6နှစ်ကျင်းလိုက်ရတဲ့အနေဒါဝိကျွေဝစီပေရာဖြစ်တိုင်းရှာတာကိုယ်ကာယကံကိုဓာတ်ပြန်ကိုဝစီကံကိုဓာတ်ပြန်ဆိုလိုတဆူသောဘုရားရှင်ကိုယ်တော်မြတ်ကြီးကမွတ်တော်မူလို့6ရက်တည်းခြင်းမြင်ဘုရားဖြစ်လာအဲ့ဒါသရဏဘိက္ခုစာရိကံ၄ဒေတာဘိက္ခုဓမ္မံသူတို့ဒေတာကိုရောက်တဲ့အခါကျတော့တရားလေးမှလည်းဟောဖို့ဘုရားရှင်ကိုယ်တော်တရားဟောတော့ဘုရားအလောင်းတော်ပုံနာနဲ့တူပါငယ်ချင်းတက်တိုက်နေနေများတရားဝဲဆိုတော့သွားတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးတရားကြီးဟောတရားကြီးနာတရားနိုင်ရင်လည်းဥပဒေချင်းကဘုရားပေါ်မှာအလုံးတိုင်းလူယုံတည်လေးစားမြတ်လို့ချီးညွှန်းလို့တရားတရားနဲ့ပါတယ်တန်ငယ်ချင်းပြည့်တဲ့ဘုရားတို့ဘုရားအလောင်းလို့တို့လို့ပြောတယ်တန်ငယ်ချင်းအခုတို့ကမ္ဘာပြပြပြီးတရားဟောပြနေတဲ့ဘုရားကလေ6ရက်တည်းကြည်မီဘုရားထွက်တာမောင်းတကယ်ကိုကြည်ညိုလေးစားမြတ်နွန်းနွန်းလို့ပြောရစတာအဲ့ဒါတို့ဘုရားအလောင်းတော်ကအပြန်ပြောလိုက်တယ်ဟုတ်သူတော်6ရက်တည်းနဲ့ဘုရားဖြစ်ပြီမင်းငန်းလက်ကြကြည်လာ6နှစ်ကြည်ရမယ်လို့ပြောလိုက်တယ်ဝစီမေလာထိတိုင်းချဒါတော်သူဘုရားကိုစော်ကားလာလို့ပြစ်မှားလာလို့မယိုင်းလာလို့ဘာတခုမှမပါဘူးနော်လုံးဝဘုရားရှင်ကိုယ်တော်မြတ်ကဗုဒ္ဓကအောင့်ဝန်းနဲ့ဘုရားရှင်ကိုယ်တော်မြတ်ကကျေးဇူးမဲ့ကဲတဲ့စကားမျိုးကိုသူနားပါတယ်ပြောခဲ့ဘုရားကသူမယုံမသိမလေးမစားပြောတာတော့မဟုတ်ဘူးဒါပေမဲ့အတူတန်ချရတဲ့ဘုရားကကျင့်ပေငါအလဲကျန်ကြည့်တာ6နှစ်ကျင့်ပြမယ်လို့ပြောလိုက်တာမနိုင်တင်တာကိုနိုင်လိုက်မရှင်တဲ့နာကိုရှင်လိုက်အတူမပြုတ်တဲ့နာကိုပြုတ်လိုက်အမြဲတည်တာအမြဲတည်တာရောင်ကြမ်းချင်းတူတူပဲဆိုတော့မှအဖေနဲ့သားတရားနာလေးဆက်ဆံတိုင်းလောကကြီးကျင်းလို့မဟုတ်ဘူးကျုပ်ကမှာအမျိုးသမီးချင်းတူတူပဲဆိုတော့အမေနဲ့သမီးကိုတရားနာတဲ့ပေါ်ပြီးဆက်ဆံအလုံးအထုံးမောက်ကိုပြောလို့မှာပေါ့လောကဒိဋ္ဌိပိတုနိတိစရိတ္တပညာမြမာယေဆိုတာကစရိတ္တတိလာလာထားခဲ့တာမဟုတ်ဘူးရှင်ပညာရှင်သူတော်ကောင်းကြီးတွေကဒါကြောင့်အတူမပြုတ်တင်တာတော့အတူမပြေးတာယဟန်ငါးကြီးအတူတူပဲဆိုတော့မှကျေးဇူးရှင်မဟုတ်ဆရာဘုရားကြီးနဲ့ဓမ္မရတိမောင်တုနန္ဒာနဲ့ကိုယ်ကြီးချင်းကြည့်လို့ပဲတန်းစားတဲ့ပတ်လို့ရမလားမရပါဘူး။ဒါကလည်းဟောကျုပ်ရှင်မဟုတ်ဆိုရဒီတိလအဓိစိတ်ကဒီပညာလေ။နှလုံးသားနဲ့မှာအရတ္တနဲ့အရတ္တကိုလည်းကိဉ္ဝတ်ထားတဲ့အရှင်ောက်ရှင်ရဟန္တာရှင်များကြီး။ဒါကဘုသူစေ။ဟုတ်မလား။ဒါကတန်းစားတဲ့သွားပြီးတော့တော်တော်များဘူး။ဘာလို့လဲ။အနှစ်သာရခြင်းနဲ့မတူဘူး။တန်ဖိုးခြင်းနဲ့မတူဘူး။ဒါဘုန်းကြီးပြောကြတယ်ဒါကြောင့်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကအလူကတစ်ချိန်လေးလို့ပြောထားတဲ့အထက်မှာတော့
Payanin to Rama, Pisida Boksha. Payan about Tayahu, Yan. Tama, Tamboda, Neswabia, Tabahu, Tuyara, Tubu. Tama, Tamboda, Neswabia, Tabahu, Tuyara, Puyama, Tano, Nina, to look over there. Yahana, a shimmy at a party, and a Pisida Boda, a shimmy at Tabahu, Tuyara. This is Abuja, Pierre, the Bahu, Puyara, Odo Matano, Yinete. The Dynamo, Yinamo. Another Apartheyan, another TV, the Aria Apartheyane. Yahana, the Bahu, Puyara. Tamojin and Maturo, Nepalajin, Matura, Matura, Paloma, Matune. Your so young, the president, to do Baba, your chief. And I said, look at how many. Bona Badayan, Tama, Shimia, Alai, Kaka, Bidida. The Hego, Tila, the Malibinia, Nayan is a commander of the Kabo, the chained up. Alona, Lisa, Jim, Yanuka, and the Loba to Summit of Mujale. Buddha Malaya, Malaya Kongs of Tanara Ashim Yakin. A charge of Malaya Kongs of Nila, Malaya cannot see, I can't. Malaya whistle will like it. Malaya cannot be dead. Malaya cannot be, any whistle to tie. People who do it, do that in the red room, Maki never did no ma. In a middle, Tamu, the CYA looked at Nangai, looked at Lumi, looked at now Malaya cannot see like any way you need them. I can tell that you're like your father. You know, I mean, see why you have a little bit of a baby. See, to wait in your mind, don't I see that change out of the chain? To wait in the way. All right, who might be a day after you go there? They have to get our hands on that chain and do your way on that. You know what I mean? Now, I'm not a channel at Chima, but to my people, so we never do. Don't let the whole one name. ก็มีเนาะอาจารย์จะบาลัยคล้องกับเนี่ยแหละไอ้ตัวเนี่ยเออบาลัยคล้องกับนี่อตุตุเว้ยสุนมาพระพุทธบาทาตางารมเนี่ยอาจารย์จะบาลัยคล้องกับเนี่ยดันตุเว้ยสุนมาอตุตุไทไทนาตุอตุตุกาลวาปิรานุอตุตุทุเมสาไทนาตุอตุมะปุติณาเนี่ยอตุปุญ กัจจิตมัสสะสายออกได้มั้ยนี่ตีไล่ในตะเบียงนี้ลองไล่ในตะเบียงนี้ปิวไล่ในตะเบียงนี้ตรีทาวะอะลัมนะตะยีจีบาลองกัจจิวะธรรมะจิ่นวะติโตเตติจาจาจั่วๆจิ่นๆเล็กๆมาๆปั๊บๆนั่นๆ လည်လာတော့တာတော့မလုံးလားလုံးပါဘူးဗျာဒါကအတူမပြုတ်တဲ့နာကိုပါလို့မှာအတူပြုတ်လို့မရဘူးဆိုတော့အပိုက်တည်းအဲ့ဒါမှမလုံးလားအဲ့တဲ့အန္တရာယ်ရှိတာတည်းဒါကြောင့်ဘုရားအလောင်းတော်ကြည့်ပြီအတူမပြုတ်တဲ့နာပွားပြီးတော့မှာအတူတော်ချရတဲ့နဲ့ဘုရားပြည်မှာလည်းချောင်းနေကြည့်ပြမယ်လို့မနိုင်တဲ့နာကိုမရှိတဲ့နာကိုအတူမပြုတ်တဲ့နာကိုဒါတော့စောကားတာပါလို့ ตุเลยะระตะเกเรนพะยาชิบะปิสิมะโหวิกะนอกซ้อมบะพะยาพิยะเมบวาจาระจินะยะละตะกระสริยะปะนะเนนองจินมะสามะตองมะปอกมะอยู่บะเนยะหุ่นไหลถ้าจังมะโดดุขะปะติมะดาสินสินเยเยจินะยะละนัมมะติวุจิจานัมมะติบะละวุจิจาโตอาลุติบะละวุจิชิ ชาวโลกเต็มโลกเนี่ยอ๋อเป็นเนี่ยแต่ว่าญีคนเนี่ยสิน่ะนี่อกุญญะแล้วก็ธรรมตาวะก็ดิเพอวนะกรณะสิญาณเนี่ยตะงาวะเนี่ยก็เตยอ่ะจบอะหลานญีชิดเนี่ยตัวเนี่ยญีเนี่ยสมีพออะหลานสมีอ่ะอตุยตะคู่เป็นตัวแล้วอ๋อชื่นกูแก่เนี่ย Nasi lembut yang lutut lah,
တော်လို့ကျမတို့ရဲ့ပိုင်ဆိုင်မှုတွေအကုန်လုံးပြန်သိမ်းခံနေမယ်။သူပေးထားတဲ့ဟာတွေလည်းအကုန်လုံးပြန်ယူပိုင်တော်လို့ကျမတို့ဒုက္ခရောက်ပါမယ်။သူတို့ပြောလိုက်တော့လောဘကြီးလို့မကကြီးတာတော့မကြံကောင်းမစီရဘူးကျန်စီတော့တာပဲ။မိစ္ဆာသင်္ကပ္ပခောစရာအတွင်းမှယူမှလို့ဆိုရင်အကြံစီမှရလောက်ကန်တယ်မှာ။အပြောဆိုလဲမှာ။ဒါကြောင့်အဲ့မှာနောက်ဆုံးနောက်ကဲတို့ပြောကြပါလို့ဆိုတော့ဒီအကုန်တရားအထုတ်နေတာလူထွက်လာရင်ငါတို့ပြည်စီပြန်ပေးရမယ်ဆိုတော့လောဘစိတ်ကမှုံပြီးတော့မှမလုပ်တယ်မပြောတယ်မပြုတင်တာကိုပြုလိုက်တာအကုန်ဖြစ်တဲ့တတ်ခံပါပြီခူးသား900နှားပြီးတော့ပတ်တာအဲ့တော့တခုနဲ့တခုနဲ့ပြောနေတယ်တတ်မယ်ဆိုသွားတဲ့အခါကျတော့ဘုံမှာအရှင်ကောင်းရှင်နေတယ်တော်တယ်မှာတရားတော့ပြောရဆောင်ပြီးပါတရားချင်းတယ်ကျိုးပွားမြတ်အထုံးအရဏဝတ္တမပြောဟာနေကြတော့မှာပါနေကြတော့မှာငါတောင်းမှမှာပါငါဒီတရားလေးအထုတ်ပြရစေလို့မနေ့မောင်းနေမှာလို့တတ်ချင်တဲ့တတ်တာပေါ့ဟာတော့ထွက်ပြီးမနေ့လို့မလုပ်ပါတော့ငါထွက်လည်းမပြေးပါဘူးဘယ်မှလည်းမကောင်းအခုတော့ကအာမကနဲ့ပြေးနိုင်တယ်ဟာအာမကနဲ့ပြေးနိုင်တယ်ဆိုတော့အမှန်တော့ပေါ့ကိုရိုက်ချိုးနေလို့ချိုးတာပေါ့ပါလို့ရိုက်ချိုးနေတာဒီလိုချိုးကြီးချင်းမှတရားရမယ်ဆိုတော့အတွေးကနဲ့ချိုးရတာပေါ့ဘူးသူစဉ်းစားရဲ့ရဲ့ဒီလိုမှငါတရားရမယ်ဆိုတော့မှဒီအတွေးမျိုးနဲ့ပေါ့ကိုရိုက်ချိုးကြတာပေါ့ဘူးပေါ့ကိုရိုက်ချိုးလို့အတက်မတည်ရင်ခန္ဓာကိုမြန်အောင်တက်လို့လုပ်ရတယ်ဒီတိုင်းသက်ခံမယ်ဆိုရင်ဘာတရားမှရလိုက်မှာပေါ့ဘူးဒါကြောင့်မလို့တရားရခြင်းလို့အာမကံတစ်ခုနေတယ်ပေါင်ရချိုးလိုက်ရခဲ့တယ်။ဒီကချောက်တုံးကြီးမှလည်းချောက်ရချိုးနေတာ။ဘယ်လိုချင်းချင်းနေ။ဘုရား။အားပြလိုက်ဘုရား။ဘုရား။ကဲမင်းတို့လည်းမင်းသားပါကျိုးပမာဏလည်းကျိုးသွားပါဘူးလာကြည့်ပါ။ဒီဘဝကဲပမာဏလည်းကျိုးသွားပြီဒီနေ့မင်းရတော့ကဲကဲကိုလို့ဆက်ကြပါလို့။ဘာတော်လို့များဆောင်းလို့နေတာ။အဲ့ဒီမှာဝေဒနာပေါ်မှာရှုမှတ်ပါများအားထုတ်ပြီးတော့ပါပရမတော့နာရာပဲသိတာပေါ့ဗျာနာရာနဲ့သိနေတော့ကဝေဒနာနဲ့ညာနဲ့တွေ့တာပေါ့နာရာဟောတာဒုက္ခဝေဒနာတွေပါလားဒုက္ခဝေဒနာတွေပါလားဒီဒုက္ခဝေဒနာကလည်းအလိုလိုပေါ်လာအကြောင်းကျိုးလားအကြောင်းကျိုးပါဗျာကာယစပ်ပတိစ္ဆဖတ်တပ်ပစ္စဥပ္ပတိကာယဝိညာဏတိဏ္ဍသတိပတ်တော့ဖတ်ကပစ္စယဝေဒနာกายวิญญาณเนี่ยอตุกูบอมาทุกขเวทนาทุกขเวทนาดีเวทนาเนี่ยมีปอดแต่ซะซะเนี่ยนานในแต่เฉยตรงก็ทุกขเวทนาตะกะก็ว่าทุกขเวทนาแต่กายวิญญาณเนี่ยอตุปอลาละก็ทุกขเนี่ยทุกขทุกขဖြစ်ရင်ไม่ဖြစ်ရင်ทุกขทุกขไม่ปอยင်ทุกขทุกขไม่ปอยင်ทุกขกูบอมาดีเวทนาเนี่ยตะเนี่ยปุ๊บตะเนี่ยถ้าไปปอအဲ့တော့နာရာလေးပြီးနေတော့ကဒုက္ခဝေဒနာပေါ့ဝေဒနာကိုဝိညာဉ်တွေဝေဒနာနဲ့ဉာဏ်နဲ့တွေ့နေတဲ့တဏှာတွေဝေဒနာနဲ့ဉာဏ်နဲ့တွေ့နေတဲ့ဘာလဲအဲ့ဒီနာရာကိုသာရတိကံနမနာရာသဘောလေးကိုပြမတော့ကျင်တော့နာရာကိုရှုလိုက်အာနာပါနတည်းရှုလိုက်နာရာကိုရှုလိုက်နာရာကိုရှုတော့မနန္တိဖြစ်လာအာနာပါနတည်းရှုလိုက်နာမမကနာရာရဲ့ချိန်ကြတော့ဝေဒနာအမနတိကိတောဝေဒနာဝေဒနာကိုအမနတိကိတောနှလုံးမသွင်းစေဘူးပဲနဲ့ဝေဒနာကိုနှလုံးမသွင်းတော့ပဲနဲ့အာနာပါနကိုနှလုံးသွင်းဝေလေတိထွက်လေတိဝေလေလေးဆုံးမအောင်မရှိတော့ပါလားထွက်လေလေးဆုံးမအောင်မရှိတော့ပါလားဝေဒနာအမနတိကိတောနာမိတာကိုနှလုံးမသွင်းမဲ့နဲ့နာမိတဲ့အရှုကဝေဒနာမှတပါအခြားသောအရှုကတရားဖြစ်တော့မုဏကမ္မဋ္ဌာန်းဖြစ်တဲ့ဝေလေထွက်လေရဖြစ်ပြတို့ဒီမောခန္ဓာကိုယ်လက်ကခြေစုံကောင်းဆုံးပေါ်လာမဲ့ခြေစုံကောင်းဆုံးမှာပေါ်လာတတ်တဲ့အကြောင်းတိုက်ဆိုင်ပေါ်လာတဲ့ဇာတုကမ္မဋ္ဌာန်းဖြစ်တဲ့ပေါက်ပြဲပစ္စည်းကိုဒီလောက်ပြည့်ရုပ်နဲ့နားလည်ပါပါနော်အဲ့ဒါမူလကမ္မဋ္ဌာန်းနဲ့ဇာတုကမ္မဋ္ဌာန်းကဘာမှပေါ်မှာတဲ့ပြီးတော့ရှိနာရယုနှလုံးမသွင်းတော့ဘူးနာရယုကိုသိသိတတ်တတ်နှလုံးသွင်းမနေတော့ဘူးနဲ့ပေပြီးရှိနေတော့ဒေါသဖြစ်နေတော့မှာလေအဲ့ဒါနာမိကံကဒုက္ခဝေဒနာဝိနမမတိမတာဖြစ်နေတာကဒုက္ခဝ
ဝေဒနာပြန်ဒေါမနတဝေဒနာပေါ့ဗျာကိုယ်မှာကဒုက္ခဝေဒနာဝိနမကဒေါမနတဝေဒနာစိတ်နဲ့တွဲရင်တော့ဒေါသစိတ်ပေါ့ဗျာဒေါသဆိုတာကတဲကျွားတဲ့ဒေါသနဲ့စုံတဲ့ဒေါသလို့ဒေါသနှစ်မျိုးရှိတယ်တဲကျွားတဲ့ဒေါသဆိုတာကဝိပန္နပုခတတိုက်ကတပြောတာဆိုတာငင်္ဂမစွာဆက်တာဆိုတာစဉ္ညာနဏ္ဍကောင်းစဉ္ညာနဏ္ဍဒီလိုပြောဆိုတာအရာကြမ်းတမ်းနဲ့ဒေါသအခုကစုံနေတဲ့ဒေါသဆိုတာနာလာကြီးကိုမခံချင်မခံတာဖြစ်နေတာအန်တိတ်ပြာဝမ်းနေပြာဒါမျိုးတွေပေါ့ကြောင်းကြံဒါမျိုးတွေပြောတာဘုဒ္ဓကမချိကိုက်ကျော်ကန်းတာမဟုတ်ဘူးဒါမျိုးကိုယ်ဝိနေမှာကိုပေါ်နေတာကိုယ်လေးကြောင်းကြလိုက်၊ဒီလေးကြောင်းကြလိုက်။ကြောင်းကြလိုက်ဆိုတာဒေါသပဲ။ဒေါသဖြစ်လာလေဆိုတော့ဒေါသတော့ကောဒီဘုသတိဒေါကဒေါသကဖြစ်တဲ့ဒေါကပဲ။မြေကြီးချလာလေဆိုတာကိုကြောင်းကိုတွေးတော့မြေကြီးချလာတယ်၊ကိုကြောင်းဒီကြောင်းကိုမြေကြီးချ။မြေကြီးချလာတဲ့ဆိုတာဒေါသကလာတဲ့ပြိတိဝပဲ။အဲဒါဆုံးနေတဲ့ဒေါသ။ဘာဒေါသလဲ။ဆုံးနေတဲ့ဒေါသ။အလုံးအားရှုမှတ်နေတယ်ဒီလိုကိုယ်ပဲပြပြဟောပြတဲ့တရားမျိုးယောဂိတို့ဘုန်းကြီးတို့မနာဘူးဆိုရင်တော့တဲကြွတာတခုတည်းဒေါသလို့ထင်နေတယ်။အဲ့ဒါကတဲကြွတဲ့ဒေါသ။ဝိနမကြိတ်ပြီးတော့ပူဆွေးနေရတာကဆုံးနေတဲ့ဒေါသ။ဒေါသနှမျိုးရှိတယ်လို့မှတ်ပါ။အဲ့တော့နှမျိုးလုံးကဒေါသပဲဖြစ်ဖြစ်ဘယ်ကိလေသာတွေပေါ်လာတာဓမ္မမှန်တယ်များသမ္မာတရားလားအရှုကတရား။အဲ့တော့မူလကဏ္ဍဇာတုကဏ္ဍနဲ့အလုံးနဲ့အရှင်မြတ်ကြီးကတဲရှိနေတဲ့နောက်ကြတော့သမားလေးနဲ့ပြညာအကောင်းလာတဲ့ခါကနာနာလေးကိုကြည့်လိုက်တဲ့ခါမှာနာနေတဲ့သဘောလေးကတိုးနာလိုက်ရောနာလိုက်ပူနာလိုက်အောင့်နာလိုက်ကျင်းနာလိုက်ထုံနာလိုက်ဆက်ဆက်ဆက်ခါကနာလိုက်စူးတော့နာလိုက်ပူပြီးတော့နာလိုက်အောင့်ပြီးတော့နာလိုက်ရောပြီးတော့နာလိုက်တိုးပြီးတော့နာလိုက်ကပ်ပြီးတော့နာလိုက်နာတော့နာနာဖို့ခြင်းနာဖို့ခြင်းမတူဘဲနဲ့ပြောင်းလဲအပြောင်းလဲမှုကိုဘုရားပြ။မှန်ပါဗျာ။ပြောင်းလဲမှုကိုဘုရားပြ။မှန်ပါဗျာ။အဲ့ဒါကိုဘုရားတွေ့တာ။မှန်ပါဗျာ။အဲ့ဒါတော့ဉာဏ်လေးကအဲမတူပါလား။ဟောမတူပါလားလေ။ပြောင်းလဲနေတာပါလား။ပြောင်းလဲနေတဲ့သဘောလေးကအနေဆာသဘောလေးနဲ့လေ။အဲ့ဒါဟောမတူပါလား။ဟောပြောင်းလဲနေတာပါလား။အနေဆာရဲ့လက္ခဏာကိုပိုင်းပိုင်းနဲ့နိုင်မြင်ပြီးတော့တတ္တန်သမိတ္တအဘောကိဉ္စစေတ္တဒီမောသမနောပညာယပရိယောကပညာလေးနဲ့အားလေးသုံးသပ်ကြလို့ဆိုတဲ့အဲမတူပါလားဟောပြောင်းလဲနေပါလားရနေဆက်နေပါလားမတူပါလားခိုးသား900ကိုနေဆက်တယ်လို့သုံးသပ်တာလားခန္ဓာကိုယ်ကပြောင်းလဲနေလို့သုံးသပ်တာလားအာမေဘောလေးပေါ်လာရင်လည်းအော်နေဆက်နေတာလေခြေနဲ့ဘောလေးပေါ်လာရင်လည်းကိုယ်နဲ့ဘောလေးပေါ်လာရင်လည်းအေးနဲ့ဘောလေးပေါ်လာရင်လည်းတွတ်တဲ့ဘောလေးပေါ်လာရင်လည်းညောင်းတဲ့ဘောလေးပေါ်လာရင်လည်းအဲ့ဒီစက်တဲ့ဘောလေးကဓမ္မပေါ်လာ။အော်ခန္ဓာလေးကပေါ်လာတဲ့ဓမ္မမှန်တယ်များသူပါလို့ပေါ်လာ။ဒါကဒုက္ခတ္တပိလနာထောပေါ်။ဒုက္ခတ္တဒုက္ခသစ္စာပိလနာထော။ဒုက္ခတ္တဒုက္ခသစ္စာပိလနာထော။ကိညာပုဂ္ဂိုလ်ကိုညာတာမပဲအမြင်နှိမ့်ဆက်တဲ့အနေဘောဒီကောင်ပေါ်ခန္ဓာရှိလို့နှိမ့်ဆက်ခံရတာပါလား။ခန္ဓာရှိလို့နှိမ့်ဆက်ခံရတာပါလား။ဒေါသလေးပေါ်လာရင်လည်းသူပါလို့ပေါ်လာ။အော်ဒေါသလေးပေါ်လာရင်လည်းကျင်နာလေးပေါ်လာရင်လည်းသိစေဘူး။တဏှာစိတ်လေးပေါ်လာရင်လည်းသိစေဘူး။ဝေဒနာလေးပေါ်လာပါလားမိစ္ဆာမြတ်သိစေတယ်။ဘာမိစ္ဆာမြတ်ဓမ္မလေးလား။ခန္ဓာရှိလို့မိစ္ဆာခံရတာပါလား။ခန္ဓာကြီးရှိလို့မိစ္ဆာခံရပါလားလို့ပတ်ပတ်နဲ့နဲ့ကြည့်လိုက်တော့မိစ္ဆာတာကိုသိပြီးတော့တဏှာဝိသေသကသိတာ။ဟောခန္ဓာကြီးပါလားခန္ဓာရှိလို့ပါလားလို့ပတ်ပတ်နဲ့နဲ့ကြည့်တော့ငါကောင်သူကောင်ဆိုတဲ့ဒိဋ္ဌိပြုတ်တာပေါ့။အဲ့တော့ခန္ဓာတော်ကိုဉာဏ်ရအောင်ပြောင်းလဲနေတဲ့သဘောလေးကိုမြင်ပြီးတော့မှအော်ပြောင်းလဲနေတဲ့သဘောလေးကဒုက္ခတဝိပရိနာမထောဒုက္ခတဒုက္ခသစ္စာဤဝိပရိနာမတော်အရှိခန့်ကံမတည်နိုင်ပဲရိမ့်ရန်ယူပဲပေါ့ပြန်ပြောင်းလဲပြည့်စည်နေရတဲ့အနေသဘောဒီကောင်ခန္ဓာကိုယ်မှာနိုင်နာတဲ့သဘောလေးကမတူပုံလေးပေါ့ပြောင်းလဲပြောင်းလဲပြောင်းလဲတဲ့သဘောလေးအောင်ရတဲ့အောက်ပုံလေးရဲ့မတူပုံလေးနိုင်တဲ့နားတဲ့ဘောလေးမတူပုံလေးစူးနာတဲ့အောင်နာတဲ့ကျင်းနာတဲ့ပူနာတဲ့ခန္ဓာကအမျိုးမျိုးပြပါပါဗျာ။ဘုန်းကြီးပြောတာမယုံနဲ့
ဘုရားပြောလိုက်ပါမယ်ခန္ဓာခန္ဓာပြောလိုက်ရောခန္ဓာပြောလိုက်ရောခန္ဓာကလည်းပြပါလေကာယဝိမံကမ္မတတပိသာနာတပုဏ္ဏပုဏ္ဏကာယေဘာဝဝိတိကဝနာဒုက္ခတနာကရေတတိဝိမတနာဆိုတာခန္ဓာဘာပြောလဲဆိုတာစောင့်ကြည့်လို့ခန္ဓာပြောသမျှကောင်းကျင့်နိုင်ပြီဆိုရင်ဝိပဿနာဖြစ်တော့လားလေကျေးဇူးရှင်မောဂဆရာပြအတိအချာကိုဆုံးမတယ်ထားခဲ့ဒါကြောင့်ဥလာကိုဆရာခိုင်းတဲ့တိုင်တသိမတိလည်းမှတ်နေအဲ့ဒါခင်ဗျားတို့တမထားလို့ဒါမှတ်ဆရာကဒီတိုင်းရှိကွာဆရာခိုင်းတဲ့တိုင်လိုက်လို့အဲ့ဒါတမထားမယ်ဆရာမရှိတတိမရှိအောင်ကျင်းရမှာဗျဆိုရရအဲ့ခန္ဓာကိုယ်ကအခုပဲဆုံးတာကအခုပဲအောင်ပါလားအခုပဲကျင်းတာကအခုပဲပူသွားတာအဲ့ဒါတော့ဘယ်ဆရာကမှပြောတာမဟုတ်ဘူးသူကပြောတာခန္ဓာပြောခန္ဓာပြောသမျှဟောပါလားအဲမတူပါလားဟောပြောင်းလဲသလားဟောမတူပါလားအဲဟုတ်တယ်နော်မဲဆူးနာပါလားမဲအောင်နာပါလားမဲကျင်းနာပါလားအဲဟုတ်ပါလားအဲမတူပါလားခန္ဓာပြောပြည့်ဒီနေ့ကယူပြည့်ဒီနေ့ကစစ်စစ်ဒီနေ့ကပြည့်ပြည့်နဲ့အဲဟုတ်ပါလားအဲမတူပါလားဟောပြောင်းလဲနေတယ်ပါလားဟောမတူပါလားဟောပြောင်းလဲနေတယ်ပါလားဘုရားဆုံးပြတ်။မြန်မာဆုံးပြတ်။မမြင်မဲနဲ့ဆုံးပြတ်တာမြင်မဆုံးပြတ်။မြန်မာဆုံးပြတ်။မမြင်မဲနဲ့ကတော့ဆုံးမဆုံးပြတ်နိုင်ဘူး။ဒါဆရာကတော့ဂျုံးပြန်ဟောတာ။ချဲတလောက်ဆရာကဂျုံးပြန်ဟော။ချဲတလောက်စာရင်ချဲတလောက်တက်။ဘုရားမမြင်မဲနဲ့ဆုံးပြတ်နိုင်ဘူး။အဲ့တော့မြင်နာကသမာဓိတိဆုံးပြတ်တာကသမာဓိတ္တပါ။မြင်နာကသမာဓိတိဆုံးပြတ်တာကသမာဓိတ္တပါ။အဲ့ဒါပဲပညာမဲ့တွေနှစ်ပါးကတော့အဲ့လိုမြင်လာလို့ရတယ်တမာတိတည်ထောင်ရတဲ့အခန်းလေးရတမာဝါယမတမာတိတမာတမာတိအဲဝေဒနာလေးပေါ်မှာအာရုံမြုပ်နေတာအောင်းလေးမြုပ်တတိလေးမြုပ်နေတာဖြစ်ပြီအဲ့ဒါလိုမှတ်ပေးနေတာဆုံးပြပေးနေတယ်မတူပါလားဟောမတူပါလားဟောပြောင်းလဲနေပါလားဆုံးပြပေးနေတာကတမာဝါယမဒီအာရုံမှာဘာချားအရင်မလာတာကတမာတမာတိတမာတိမဲ့ကတော့မှပညာနဲ့တင်တာပေါင်းလိုက်တော့မဲ့တင်တာပါအာပယ်စင်ဒီကနဲ့လို့ခေါ်တယ်ပယ်စင်ဒီကအင်းကင်းက၅ပါးနဲ့ပြည့်စုံတဲ့ပုပ္ပဘာကမဲ့လို့ခေါ်တယ်ပုပ္ပဘာကမဲ့မဲ့အစ်စ်လောကုတ္တရာမဲ့ရဲ့ရှေ့မှာဖြစ်နေရတဲ့မဲ့ဝိပဿနာမဲ့ပေါ့ဗျာအဲ့ဒါပုပ္ပဘာကမဲ့လို့ခေါ်တယ်မဲ့အစ်စ်ရဲ့ရှေ့ကပေါ်နေရတဲ့မဲ့အောက်တဲ့စတိရတာလေဆိုပုရိသတ်ဘာရုဏံတတ်တာဝိပဿနာပုရိသတ်ဘာမကဓမ္မောဝတ္တိအယံတက်ပြီးပြမနေထွက်ရတယ်အယံတက်ပြီးမနေထွက်ရတယ်လို့ပဲဝိပဿနာဉာဏ်ရှင်းသွားဖြစ်ပြီးမှနောက်ကမဉ္ဇဏပေါ်ရတယ်ရှင်းကဘုဗ္ဗဘာကမဲ့ဆိုတဲ့ဝိပဿနာမဲ့မပေါ်လေးပဲနဲ့နောက်ကလောကုတ္တရာဆိုတဲ့ဖြစ်ပြအစုံမြင်တဲ့မဉ္ဇဏရာယူထုံးစံရှင်းပါဘုရားအဘယ်အရှိကုရောမြတ်ကိုတော်လိုက်တေချာဟောကြားတော်မူခဲ့လို့ကျေးဇူးရှင်မောဘုဆရာပြရားရတဲ့တင့်တင့်ချာချာဆုံးမဝိသနာတော်မူခဲ့လို့ဘုံဘုံတို့ပြန်ကျင်းဆက်လို့မှာရှင်ပါရှင်လားအားလုံးသဘောပေါက်ရလားအဲ့ဒီမှာရှင်ကောင်းရှင်မင်းကြီးရဥစ္စာကိုကြောက်တုံးကြီးနဲ့ရိုက်ချိုးလိုက်ရတာကဝိကျေရဟာမြင်တန်မှန်ရုပ်လိုကိုယ်တို့တန်မှန်အထုဝတ်တော်တော်တော်ကိုစစ်စစ်ရဲရဲလို့ပါတူရတာဘာကြောင့်လဲဝိကျေရအဲ့တော့ဝိသေးကြောင့်အာထုရကုန်တယ်ခိရတာဈာကုန်ခံတယ်အဲ့တော့ခိရတာဈာကုန်ခံမဲ့နဲ့လွှာမဲ့လွှာမဲ့ဉာဏ်နဲ့မှပိုင်နဲ့ပိုင်နဲ့မြောင်ရှုမှတ်ပါများအထုနိုင်လိုက်တဲ့အတွက်ကြောင့်ဒုက္ခပฏิပတာခိပပညာဟောကျင့်တော့တော့ဘယ်လိုကျင့်ရစဉ်းစားရရဲ့ပညာဟောခိပပညာတရားတရားနဲ့ရောက်ကြရတယ်ဉာဏ်နဲ့ဘာလို့တရားတရားနဲ့ရောက်လို့ဉာဏ်နဲ့လည်းမလို့ခိရတာဈာကုန်အမကောလို့ခေတ္တကံကိုလာတာ။ရှင်းမရှင်းလား။အားလုံးဘောပါရဲ့။အဲဒါကြောင့်တို့ဘုရားရှင်ကိုရောမြတ်ကြီးဒုက္ခစရိယ6မြင့်ချင်းရတာလဲဘာကြောင့်လဲ။ဝိပယ။ဟုတ်လား။ကဲကောင်းပြီ။နောက်ကဒုက္ခပရိဒါစဉ်းစဉ်းရဲရဲချင်းရတယ်ဆိုတာကခိတ္တာဈာကူလို့ခိတ္တာထူလို့ရင်လည်းပဲစဉ်းစဉ်းရဲရဲလည်းချင်းရတယ်။တရားလူတရားမြတ်ရောက်တော့ကြားတယ်ဗျာ။ကိလေသာကြားမှာမိလက္ခဏာဆိုလို့ပေါ့မိလက္ခဏာဆိုရင်နှစ်ပေါင်း50လောက်တပြားတနေ့ကြတဲ့အခါကျတော့တော်ရမှာ
မျက်စိလက်လမ်းမှာတားကောင်းဆိုင်နဲ့တားကောင်းဆိုင်နဲ့တကောင်းမှတွေ့ပါဘူးမျက်စိလက်လမ်းမှာရေရလက်စာနေရာလက်ပူပေါ်ပြန်အဲ့ဒါဟိုရှာဒီရှာနဲ့ရှာလိုက်တာတဲလေးတို့ဘာတဲရှိနေလို့ရှိမှာပဲပေါ့လူရှိနေရေတော့ဘာလို့ပြောတောင်းတောက်လို့ရမှာပေါ့ငါနဲ့အဲ့တဲလေးရှိရဆက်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 နဲ့တွားလိုက်ဘာလို့ဟောကြားတဲ့တဲလေးအရှိမှရိုးစင်နေပြီဟာโอเคစင်ကြီးတာဟန်ကြတာနဲ့ကလည်းအနမ်းမရပေါ်ရတ္တိစာနဲ့အချိန်ဆိုတော့ရည်လေးခါရခက်ကဲ့လို့မှဥမကွယ်နေရတာတောက်လိုက်တယ်ဟောခလိုက်တယ်ကျွမ်းကျွမ်းကျွမ်းရရပါရမရှိဟာစင်ကြီးတာရရလည်းမရှိဘူးဟိုကြီးကြီးတရေကြီးတရေမှာစီမံရှင်များတပါတင်တယ်လေးချုပ်ဖုန်ကြီးညာသူများကြည့်တာစားပါရေးရင်တော့ကောက်ပါလေအပြစ်တင်တတ်တော့ပုံကိုယ်ကြီးလွယ်လွယ်ကူကူရှာဖို့အလိုလိုက်အပြစ်တင်တတ်ကြတယ်ဘာမှမစင်ပါဘူးရှင်းတော့ဘာမှမတွေ့ဘူးပြောတယ်ရှင်ဖြစ်ပြီးပြောချလိုက်တာပါစင်ရင်တို့ပြန်ရှိအဲ့ဒါရှာကန်စားလို့ခေါ်တယ်။ဘာကန်စားလဲ။ရှာကန်စား။သူနဲ့ကမှလည်းရှာကန်စားတွေလဲဘူး။သူများအကြောင်းမကောင်းပြင်မကောင်းပြောမပြောရမနေနိုင်ဖြစ်တာလားရှာကန်စားဖြစ်တယ်လို့ခေါ်တယ်။မှန်တယ်။အဲ့ဒါတွေကတရားအတွက်တည်းအဲ့ဒီအာရုံနဲ့အကုန်ပေါ်တာနော်။အဲ့ဒါတွေရှင်းထုတ်ရမှာကအဲ့ဒါပေါ်လာတိုင်းပေါ်လာအဲ့ဒါရှင်းနေရရှင်းလွားနိုင်အဲ့ဒါကိလေသာချဖို့လို့အဲ့ဒါပဲ။မှန်တယ်အဲ့တော့ဘုရားတင်္ဂလေးချုပ်နေတဲ့အတန်ကျတာဖြစ်နေတာဒီတကဘာမှဖြစ်ဟဲ့တကဘာဖြစ်ဘာဖြစ်မှလဲဆိုတော့ရေစာလို့ပေါ့ဩရေစာလာမှတကရေဘုမရေဦးစင်တယ်ဘုတော့ခွက်လိုက်စင်တယ်တောက်ပေါ့ရေစက်မှမရှိဘူးကောအဲနဲ့အကြည့်ပြောပါဦးဓမ္မဇက်ဇက်နဲ့ပေါ့ပေါ့နဲ့ကြားငါအောင်ဒီနေရာလေးမင်းကမှငါဆက်ရိတာပါငါဆက်ကားပြတာပါတခါရဲ့ကိုတော့ကြောင်းလေးကြောင်းသားမလို့နဲ့ပြောဒုက္ခပဲဟုတ်ဒုက္ခပဲကွာငါမင်းကမှဆက်ကားပါဆိုမှဒီမှာမရှိဘူးကိုတော့ရေအတွမ်းပြန်ခေါက်ရဆင်းမကြကြည့်လိုက်ဩဟောကိုတော့အာဟုတို့များတယ်လို့ပဲတတော်ကိုအာဟုတို့များချက်တာပဲရှိရတဲ့စားတယ်ရှိရနဲ့မပါပါတဲ့ဘဝရှိရနဲ့မဝဲရတဲ့ဘဝစဉ်းစားအကုသိုလ်ကအကျိုးပေးပြီဆိုရင်ပေါ်ပေါ်အပေါင်းအသင်းကလာတတ်တယ်နော်ပြိဿငါနုဆိုတာဘဝချင်းချင်းဟွန်းချင်းမနဲ့တော့မဖြစ်တော့ဘူးလေနော်အဲပြိဿတယ်မင်းကြံပေါ်နေနိဗ္ဗာန်ကိုမှန်းသားတဲ့ဆိုရင်လေကိုယ့်ကိုယ်တကယ်ကနာတဲ့ဆိုရင်ဘယ်အကြောင်းနဲ့ပတ်သက်လို့မှယေနာနဲ့တော့မှအနန္တနဲ့ငါပါခေမွန်ကြီးဆယ်ပါးကိုမပြတ်မှမကြပါစေနဲ့လေးလေးနဲ့နဲ့တိုက်တွန်းနေလို့မှာပါတရားလေးဆိုနဲ့မထိုင်နိုင်ပြီးတော့ကိုယ်နှလုံးသားနဲ့ချက်ပြင်းကြီးမထိုးမိတဲ့အခါကျတော့စော်ကားရင်လည်းစော်ကားလိုက်ပြင်းမှရင်လည်းပြင်းမှပြီးတော့ရိတ်တာကဘုံတရားထိုင်နိုင်လူကလည်းမဆောင်ကာယကလည်းမထိဝစီကလည်းမထိမနောကလည်းမထိဒါတွေကိုဆိုရင်လူဘုရားရှင်ကတော့ကမ္မန္တရေဒီလိုလားအန္တရေ၅ပါးအဲ့အန္တရေ၅ပါးမှာကမ္မန္တရေဆိုတာရှိတယ်ဒါကြောင့်ပြဇာနလျာကံဒီ၅ပါးနဲ့တကွာခမွန်ကြီးဆက်ပါကိုပြမမိဒီပုဂ္ဂိုလ်ချက်တော့တရားနဲ့တရားတရားနဲ့ရဖို့ပြပါ့မယ်ပြပါပါဘုရားအညာမမြဲတမ်းဆောင်ကြည့်ပါမဖြစ်သေးတဲ့အာကုသို့ကိုမဖြစ်ပေါ်အောင်ရုပ်လိုစိတ်တဏှပတ်တာရှိပွားလို့အလေးအကျဉ်းမြန်မြန်လောက်ရလိမ့်မယ်ပါပါနှုတ်ကယောမိတယ်ဆိုမိတယ်ခန္ဓာကျွလုံးမိတယ်ဆိုတာစိတ်ကိုမထိနိုင်ဖြစ်တာစိတ်ကြောင့်ဖြစ်သောဓာဝါရောနှံ့နှောကိုပဲရှိဝိညာဉ်တိတွားရစိတ်စားလို့ပါမိမိတဏှာပေါ်လာတဲ့စိတ်လေးကိုအရင်ဆုံးမရှုနိုင်ကြလို့ကာယကမစကံကြီးမြောက်ပြီးတော့မှမမားနေတာဒီမှာကြမဖြစ်တဲ့အမှုတွေဖြစ်ချက်သိကြောက်ဆံကောင်းတာကောင်းတာပါပါဘုရားဒါကြောင့်ဘယ်လိုအကြောင်းမျိုးနဲ့ဖြစ်ဖြစ်
စင်မပြေကြီးအစင်ပြေကြီးတွေဘဝစားခဏတပ်လို့တမန်နော်အစင်မပြေတာတွေ့လိုက်နဲ့အကြောင်းကျိုးပဲအစင်ပြေတာတွေ့လဲအကြောင်းကျိုးပဲဘယ်သူမှမပြေမှာမရှိဘူးကိုပြေမှာလက်တဲ့ဓမ္မခမွန်းကြီးစေပါနာနနာငါမပါပိုင်းကိုမေတ္တာပို့တာဖြစ်ပေါ်နေတယ်အားလုံးတော့ပါရဲ့ဒီနေ့ခေတ်အနေနဲ့အခြေအနေတွေတုံ့တက်ကြည့်ပါဘုရားကောင်းများအာဟုတွေတိတ်များလိုက်အုံလိုက်ချင်းလိုက်တိတ်များလိုက်အုံလိုက်ချင်းလိုက်ခံရတယ်နော်အာရိကာဖြစ်လိုက်တဲ့သဘာဝဘေးတွေဆိုလဲအမျိုးမျိုးဖြစ်လိုက်တာလဲတစ်ချိန်ချင်းဖြစ်လိုက်တဲ့စိတ်ဘေးဟမ်ဖြစ်လိုက်တဲ့မိဘေးဖြစ်လိုက်တဲ့ရေဘေးဖြစ်လိုက်တဲ့အသေးဘေးတထန္တရကယောဂန္တရကဒုဗိကန္တရကစိဝဲကကြာတိကြက်လေးကြာတိကြက်လေးလကားကတော့ကတ်ဆိုင်နေတယ်မှန်တယ်နာကပင်ငါပါဘုရားဟောပြီလားကြာလေလူတွေကမိုက်ရိုက်နေကြာလေမိုက်ရိုက်ကာလေဘုရားတရားတရားလူတွေကစာရိတ္တဒီမအောင်ဟောလို့ကြာတယ်စာရိတ္တလက်သိပျက်စီးပြီဟမ်ငါဆိုတာကလူမသိပါဘူးဆိုတော့မှသူတို့ကဒီမှာအကောင့်တူတွေနဲ့ရှောက်လို့ပရိုဖိုင်းတူတွေနဲ့ဟိုဘုန်းကြီးဆက်လိုက်ဒီဘုန်းကြီးဆိုလိုက်တယ်စဉ်းစားအေးဒါကြောင့်မလို့အလုံးစုံဘုရားကျေးဇူးဆက်တယ်မှာပါ။အမှန်ပါ။ရှင်ပါရှင်။ရှင်ပါ။မေတ္တာပို့တာလေးဖြစ်မှာဆို။ကတိတုံမှာစိုက်ပုံမှာဆိုတော့အလုံးတော်ပါတာ။အမှန်ပါ။ဒါကြောင့်မလို့မင်းတို့အခုချိန်ကောင်းကောင်းမနေတာကွာ။အနာကငါဘေးကိုဖိတ်ခေါ်တယ်လေတူတူပဲ။ဘယ်ဟာကနေရောက်ဟုတ်လား။ပုံဘေး၊နာဘေး၊အငတ်ဘေး။တန်တာတင်းပွက်တဲ့ဘေး၊လူတင်းပွက်တဲ့ဘေး။ဘေးငါမင်းဘာပါလဲ။ဘာပါလဲ။တနင်္ဂနွေလူသိမ်းွဲတဲ့ဘေးလည်းတင့်နေတာပဲ။ဟုတ်လား။ဟမ်။နိုင်ငံရေးလူမှုရေးအကြောင်းပြုလို့မှလူသိမ်းွဲတဲ့ဘေးတွေတင်။တန်ခါသိမ်းွဲတဲ့ဘေးတွေတင်။သူဘုံကြီးငါဘုံကြီးသူကိုယ်တော်ငါကိုယ်တော်ဟုတ်ရဲ့လား။ဟုတ်ပါဘူး။ဆောက်ရအောင်ကြာ။အဲ့ဒါဟာကတ်တုံးမကိုလက်ရက်ခေါ်နေကြတာ။ကတ်ကြီးတုံးမလက်ရက်ခေါ်နေတာ။ဒီလိုပြောတော့ဘာသာဝိမုတ်ကြီးရပဲလက်ခံ။ဘာသာမဲ့မှာလို့ဒီလိုပြောတာဘာသာမဲ့မှာလက်ခံတာအဲ့လိုလူတွေများလာရင်ဆိုတယ်တန်ကြီးရရှင်းပါရှင်းလားကဘာကြီးရအဲ့လိုလူတွေများလာကိုဆုံးမယ်ဒါကြောင့်မလို့ကိုတဲ့လောကီအာယုံကမှဆန်းဆန်းတောက်ခဲ့တဲ့အမေရိကန်တို့အင်္ဂလန်တို့ဆွစ်ဇာလန်တို့ဩစတြေးလျတို့နယူးဇီလန်တို့ယောဂလူရကိုအင်ကောင်းလက်ရှိပုံအနေနဲ့လေးလေးလေးလာကြအောင်ပါဝင်ကြသူများတွေတရားတွေနားလို့တရားတွေထိုင်တရားတွေအားထုတ်ပုံကြီးသူများနိုင်ငံမူလာရင်းကနေတက္ကသိုလ်အထိဗုဒ္ဓရဲ့အစုံအမိတ်ဗုဒ္ဓရဲ့ဒါနနာဗုဒ္ဓရဲ့ဝိပဿနာအကုန်ပြတ်ထန်တာကလေးကစားစစ်တစစ်သားတွေဒီအကုန်ပြတ်ထန်တာတရားပြတ်ထန်ပေးတာတရားကမ္ဘာကြီးကိုငြိမ်းချမ်းဖို့မြတ်ဗုဒ္ဓရဲ့သစ္စာဓမ္မမှာတပါမရှိတော့ပါလားဆိုတာလူကြီးတွေသိကုန်ကြတယ်သိကုန်မလဲကြိုးစားနေကြတယ်တို့နိုင်ငံကဘာမှမဟုတ်တဲ့အခါကိုထိုးပြီးတော့မှပြောင်းပြောင်းတက်ခဲ့ကြတယ်။ဟောအလုပ်ဝိတရားပြောတာဆိုဘာတက်ပြောမှလည်းမသိဘူး။စိတ်ဓာတ်အဲ့လိုမချင်ဘူးလား။မထင်နဲ့မထင်နဲ့ဗျံတရားကြီးတွေအတွက်တရားချုပ်နေဝင်ပိုင်။ဘုရားကမောင်းမောင်းဆမ်းမတက်စရိတ်ကိုစလုံးကုန်ပြောင်းမဲ့ဖောက်မဲ့အတွက်သွားလို့မခင်မရောက်ဘူး။လုံးတလောက်ခင်မပေါက်တာအဲ့ဒီကနေရှောင်ရရှိတာကိုမရှောင်ဘူးပေါ့။ဒါကြောင့်ယောဂဉာဏ်များပြောက်ချင်ရှောင်ရရှိတာကိုလည်းပါလို့ရမယ်။ဆောင်ရရှိတာကိုလည်းဆောင်ရ။ဒါမှယောဂဉာဏ်များပြောက်မှာပေါ့။ဟုတ်ကဲ့ရှောင်ရရှိတာကိုရှောင်ပြအောင်ပြင်ပေးတာ။ရှုမိမှတ်နေပြည့်တဲ့ဆိုတာဆောင်ရရှိတာကိုဆောင်အောင်ပြေးတာ။နှစ်မျိုးလုံးပြောရမှာပါ။ယောဂဉာဏ်များပြောက်ချင်တဲ့ဆရာဆိုတော့ရှောင်ဖို့လည်းပြောရမှာပါဆောင်ဖို့လည်းပြောရမှာပါ။ဘာဖြစ်လို့ယောဂဉာဏ်များပြောက်ချင်တာလို့ပြန်။ရှင်းလား။နာသာရှင်သူ့ယောဂကြာလေငါပတ်စံရတယ်ဆိုရင်တော့မပြောဘူးဗျာမလာရင်နာသာရှင်ယောဂဆိုတော့နာသာရှင်ယောဂလို့နာသာရှင်ယောဂီလို့တော်ခုအပ်ခဲ့ဟာတရားနာတာတာရှိလာတဲ့အခါကျတော့ तू မသိတာဘာရှိဘူးဘာဟိုကလည်း तू သိလိုက်တော့ဒီကလည်း तू ပြင်းတဲ့အမျိုးမျိုးတက်လာတာဟုတ်ရဲ့ဟာဘိက္ခာသင်္ကန်းနဲ့တက်လာတာဝိတုပ္ပဏနဲ့တက်လာတာလေကွာဘာအကုန်တိပြောလိုက်ပြောအကုန်တိပြီးသားရှင်းလားမရှင်းလားပြောနိုင်လို့သူကုန်ပြီလားဒါကဒေါသပေါ်သူမသိလိုက်ဘူးကံနေရမြောက်ကုန်ပြီလောဘပေါ်လည်းသူမသိလိုက်ဘူးကံနေရမြောက်ကုန်ပြီ
mana boleh tu mesti ada bukan yang kami yang kami. Tapi ya boleh tu mesti seorang Allah bersih. Balas saya mereka juga. Kami berharap ada nak kerja kalau ini ada cepat bukan ada tu. Pun lah itu. Dusun tu cawat tu ini ada susu itu tu bok. Senza. Ayo mana tu yang di pasir lah. Bawa dia. Pasir lah. Senza. Eh kami, anu mah mulai kaji. Si ni dah jiran mah, coba. Tahu tahu tahu, dia coba lagi tak. Ada nyom bawa. Kuinte, semua dah ya. Tuh tahu ni ayam boleh ya, kuinte. Anu rumah ni, si dah jiran mah ni dah. Coba deh. Tadi si dia, aku tu tanya ni siapa lah. Lora ini mah aku tu tanya ni mana, kadang siapa biayi dia, tidak. Kadang tu lah bau dia, semua dah tu dengan awak rapi deh, tapi aku pun mau bayar saya deh. Kau, kalau kau, semua ni dia orang yang bayar saya aku kan dia. Jadi duka yang tu cuma, jadi duka yang tu cuma, kami tu nampak, tu lah kau kan dunia tu cerah ni. Lujuk mana tinggi anaknya? Yang mereka kalah mah, tapi itu dah mati pun, duri maya itu ada jaga. Ayah mana? Balai itu pun dia cukup. Abi orang mahu cari, mana mahu lajar? Kiri dari tu lajar. Apa yang lagi? Cakap saya tengok ni, kebahagiaan tu anaknya. Nampak nak kunci dia ni jadi sila, kebahagiaan pun jadi cina cakap dia ni. อาลุโมบาลการที่เขาสู้ยังรู้ฟิบุมันกบาดเจี๊ยนเจ้าเดียร์กูยิ่งรู้ป้าจังกบาดเดียร์กับบูดาดูรู้จักปีนั้นชิบุโรกองเดียร์ตรีดูเจ้าเดียร์ยิ่งจับได้กัจจิโตมาป้าจังใส่ได้ตีกุศโลบายกูรู้มาดูงั้นไม่เลี้ยงได้เจ้าเราก็พอได้เดียร์กูจะพอทุบได้จ้าโอ้ดูเรื่องต่างกันยากสิจิโนโนตรีดูจะจ้าสิจิโนโนกับป้าจังก็น่าสู้ สาวดีจะก้อนุจักดีเนี่ยปีนั้นชิบุโรกาวินะทุ่งทองที่เราแต่งอยู่ปีดูเรื่องชิบุโรกาวินะเฮียเมจ้าถ้าบ้าบุถ้าบ้าบุคนยังจีนได้ยาวที่เราอากาศก็มันนุ่มกว่าเนี่ยติดตัวอย่างผมเข้ากับอากาศเสียราสุราในจังหวัดใหญ่ที่เราไล่เดียวก็มันนี่อันนี้เราจะเรียนนิทานอะไรจะสักผ้าก็มันนี่ฮัลโหลมาเจ้าตรีเลมันดูเจ้าเราบล็อก บาลูกที่นี่ตายทุกคนที่นี่ตายทุกคนก็ทุกคนแบบนี้ทุกคนยังยังมาไม่ใช่หรอยังอะไรตายที่นี่ตายทุกยังอะไรตายทุกคนมาแต่ในสิ่งนี้จะมาเส้นกันเลยจีบเราไม่ตัวเราอาบุตรยังอะไรแต่เพื่อนเราไม่ยอมเพราะยังไม่เสียใจเลยหรอกมาแต่ในที่นี้ขัดตัวแต่ สิ่งนี้ขั้นแรกเลยที่อ่ะดีอ่ะยังดีตุ้งเลยเดียวตัวที่อ่ะอ่ะกูดูเจ้าเสียกองนี่เอ๊ะตุ้งยังเลยเดี๋ยวมาเจ้ากองนี่กูเลยจะรับตุ้งดีเส้นสามก็แบบนั้นเลยอ่ะการยังตัดดี ไปกันดีเออไปกันดีได้เจ้าเสียก่อนผมว่าสิ่งนี้ขัดใจเลยที่เราต่อว่าตุ้งเล่นขัดใจเลยที่เราเจ้าฮ่ามีอะไรกันเจ้าเจ้าวิ่งกันจ้าฮ่าสิ่งนี้ที่เราอาบุญยังมองอาจจะเราเปล่าเปล่าเอ็มไม่ตีบีดาเลยไม่ตีบีดาเลยสิ่งนี้ที่กับโลจินาโคจังกูตีบุรุษ กูจะบุญเดียกูติดการตมาริตินาลมาสั่งเสพเนี่ยป้าวุ้นเนี่ยตบ้าวไปในสั่งเสพดีกว่าเราพี่มาบอกนี่บ้าจังยี่จะบ้าจังนี่บ้าจังสาดีจะเป็นเนี่ยป้าวุ้นเนี่ยเสพไปยันลบเลยพี่มาบอกอ่ะเช่นไงยี่จะกูเหมือนเนี่ยติดการตมาริตินาอันเนี่ยนะติดตัวพี่อะไรแต่การตัวใต้ดูดเกิดชีวิตเสียเราตัวเราติดการดีกว่ามิวชอบยาดีกว่ามิวชอบมาเอามาเลยติดตัวมิวชอบเยอะกูชาดีละ Tak mampu lah, ini cikgu lah. Tanya, cikgu.
တို့ကဓမ္မရေပေါ်မှာကရုဏာမေတ္တာကြီးမားလွန်လို့ဆရာဝန်ကြီးတွေအကုန်လုံးကစိတ်ကြံတာပြမှန်ခံပြီးတော့မှကျေးဇူးပြုတာလို့တို့နားလည်ပြန်တယ်เนาะမှန်ပါဘူးပြောပြောလုံးအားကြီးတယ်ဆိုဆိုလုံးအားကြီးတယ်လို့ညာဆိုရှင်သေးလားဆိုချပါမယ်အဲ့လိုယဟန်တန်မှာသူတော်ကောင်းကြီးတွေပြမားစော်ကားတဲ့ပုစ်တွေနဲ့မြင်ပြီးဆိုလို့ရှိရင်လက်ကလည်းမလုပ်ပါနဲ့ထပ်လည်းမရှိသေးမိပါစေနဲ့အလုံးပေါ်ပါလားအာကုဒ်ရဲ့ညာလုံးလို့ပါ။ဒါကြောင့်တေးပြီမှဆိုတော့ဖိဆိုလုံးပိတ်တာ။ဘယ်သူစက်ကရေးရမက်ဆေ့ချာတွေပေးထားလဲ။ဒါပတ်စံဒီကပုံပုံရေးရတယ်။ Facebook တွေပေးထားတယ်။ဗီဒီယိုနဲ့ Viber တွေပေးထားတယ်။ဖုန်းတွေပေးထားတယ်။ဒီအကုန်ပေးထားတာ။ Facebook ကတော့အားလုံးနဲ့ကစားတဲ့ကိစ္စဖြစ်တဲ့တော့မမှန်တဲ့မှာပိတ်ဖို့ထားတယ်။ဘုန်းနိုင်ငံတော်ဖိဘောပေးရမှာကြား။ဟမ်เซลไลซูละก้าวหน้าไม่ก้าวหน้าเบี้ยเนี่ยไม่ก้าวหน้าเบี้ยนี่ล่ะลูกอ่ะไม่ต้องตัดดอกเบี้ยผิดกูก็เนาะต้องตัดเอาเซฟอย่างเดียวพอๆพอจัดละตุนญาနိုင်ငံนี่มาสู16ไม่มีเลยนะสมาร์ทโฟนฟิบลงมาตัวซะไม่ใช่ยาวกว่านั้นไม่ใช่ตัวซะกว่านั้นไม่ใช่เบกลิมันน่ะมีภาษาเยอะอยู่ล่ะ16ไม่มีเลยนะဒီသူကအနောက်ကျမှတ်တာဒီချင်းလို့ကဲကောင်းထားလိုက်တော့ဘာနဲ့မိလက်ခါရတောင်ဝင်ကနေရတော့တဲတို့လို့ပြောတယ်ပြောတော့သင်္ကန်းကိုပြောပါဗျာသင်္ကန်းကိုတရားချင်းကိလေသာကထူပြီးလေလာပြီးတက်ခဲတာလေးဖြတ်ခဲတာလေးတမန်ကြီးချက်ပြီးတော့မှကျန်လာရောစိတ်လေးလည်းပြီးကြပြီနော်တမန်လေးဒီတော့ပြည့်ပြည့်လေးရှုမှကျန်လာရှိတယ်ဟုတ်နော်ဒီရိုက်ထုတ်ရတာမြင်ရတယ်။ပိုက်ကွန်ထောင်းလိုက်တာမြင်ရော၊ကြော့ဝင်းနေမြင်ရော။မသိမရှိရိုက်ခဲ့တာမြင်ရော၊ပွားရောက်လာမြင်ရော။ကိုယ်တိုင်မိခင်စားတာလေးဒီအာရုံကအကုန်တခုတစ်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 ခုလာတော့ဘလုံးကတရားကိုအားထုတ်လို့ရ။ဘလုံးကတိုင်လို့မရဘူးလေ။ခြားတော့သူစိတ်ပြင်းပြီးတော့ဘလုံးကလုံးလို့မရတဲ့ခါကျတော့အာရှင်ပြန်ပြောပြီးထွက်ပြန်ပြန်။ဟာဘာလို့ထွက်လဲ။ငါဟာနေချင်တော့မင်းလုံးပါနဲ့ပါမင်းကိုယ်ပဲကိုယ်ကိုယ်ပဲတော့မင်းသာလနဲ့ဓမ္မိယအမှတ်တယ်လားဓမ္မချမ်းမဟုတ်ပါဝင်နေဝင်ပြတဲ့တော့ပဲဖြစ်အာမြန်ဘူးတော့မင်းလွန်လိုက်တာအတော့မှာတော်တော်သတိသားတူမင်းသတိနာလာဘူးညကဇုတ်တမဟုတ်ပါဝင်သေးတယ်အေးကိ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 ဒါနဲ့မင်းပါနာပေါ်မှာမြန်မထောက်ထားမှာအာဟတ်ဖက်ပြီးတော့တတ်မယ်ဘာလို့ပြရပြီအာမင်နာရှာနာလက်ရစီတိုက်တိုက်ပြရမယ်ခုပ်ရမယ်အလုံးမဲ့ဆိုတော့မနေ့ကအမေချလိုက်တယ်တနေ့ကမနာရှာလာလေခုပ်ပုံလက်ရစီတိုက်ရတယ်ဆိုတော့ရှင်ပြန်တင်လာရှာလာလေလက်ရစီတိုက်ရတယ်အေးငါလာကြည့်မယ်ပါကြည့်ရှာဆိုတော့ရုပ်ကအစီးလာလည်းရှိတယ်ခုပ်ကသာအစိုးကြီးနေရှင်ကတော့ညနေလဲငါးနာရောက်ပါဖြစ်အေးဟုတ်လက်ရစီတိုက်ကဲမင်းชอบมีชอบมีชอบมันหนาวชอบมันหนาวเอ๊ะอสีโออสูหนาวมะล่ะหนาวแต่หนาวมะแลหนาวนี่ถ้ามันจะคนนั้นมันหนาวหมดพอยะล่ะช่วยดิบ่าอ่าฉันก็จะตัดนิดอ่ะฉันก็จะตัดนิดอ่ะตัดแต่หนาวหมดมันหนาวหนามันหนาวอีหนาวหมดฉันเนี่ยจะจ้องมันซิစင်လာတဲ့ခါကျတော့နေရမိလေနေရမိလေကျန်းတော့ဒုရောလည်းရှိတော့လက်တန်းနဲ့လက်မချတယ်ညက်တော့နေရမိလေပိုးစိန်ကျူးရအောက်ခေါင်းပမာဏတော့ရှိတယ်နေရမိစက်ကလေးမြန်မာပြည်လာတယ်အာဘုဒ္ဓမဘုဒ္ဓကနေရမိလို့ခေါ်တယ်နောက်ဆုံးဆိုတော့မှရှိနေတဲ့ဒုရောလည်းပေါင်းလို့ကျတော့တစ်စက်ထဲတော့လာတယ်လို့ချာပြဖြစ်သွားတယ်ရှာသာမှုလက်ရစီလိုက်ဘာဖြစ်သွားလဲရှာသာဖြစ်သွားရှင်မေတ္တကိုယ်နဲ့ပြန်ဆင်းလာကံဒီလက်နိုင်တယ်မြင်လာမတော်ဘူးနေပြီမြင်မာတယ်အင်းမြင်တော့အာမလို့မတွေ့ဘူးမတွေ့ဘူးမတွေ့တော့မြင်မာအချစ်မှာချစ်တော့
မှာဥစ္စေတာမှာဘူးဗျာဥစ္စေတာတော့အဲ့ဒီမှာကျင့်တာပဲအားကိုကျင့်တာရေရဲစနစ်ကိုကျင့်တာဘာလို့ကျင့်တာအိမ်ငယ်မှာဆိုပြီးတော့ကိုရွက်ကိုရင်ကိုခါရေစိတ်ရောမှာအောက်ပါတယ်ဘာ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 လို့ရေးချအိမ်ငယ်မှာဆိုတခါတည်းရေးရအောင်လားခါဆောက်ချင်းရအောင်လဲမှာဆိုတော့တပင်ကိုကျူးစားစားချင်တာခါကိုကျူးစားစားအဲ့တပင်ကိုတက်ပါလို့ကျင့်တာဆောက်ချင်းရအောင်အာမီရကလည်းခါလဲချောင်းကချီပွားခါလဲတို့ရပါအာကလည်းလိမထောင်ချင်းအမျိုးမျိုးချင်းပြင်မြန်မှန်မှန်စစ်စစ်ရဲရဲကိုကြည့်ရပါဘာလို့လဲအာယုံဓမ္မတွေကကျမ်းနာဟုတ်တက်ခဲတာလေးဖြတ်ခဲတာလေးလိမ့်ခဲတာလေးညာခဲတာလေးကောက်ခဲတာလေးချစ်ခဲတာလေးဒီအာယုံဓမ္မတွေကညာတော့ကညာတဲ့အခါကျတော့ဘလို့ချင်းညာစစ်စစ်ရဲကိုကြည့်ရပါကြက်ကလေးတာသူရစေရဲ့ခြင်းဟာတာပြောတာရှင်းလားတရားတစ်ခုထုတ်ပြန်တဲ့အခါမှာကိုယ်သဘောနဲ့မထုတ်နိုင်ရဘူးအကြောင်းကျုပ်နဲ့နဲ့ဆက်ဆက်လေ့လာစပယ်ဒီဒီကျောင်းလေ့လာဆက်လက်လို့နားထောင်တာကိုမြင်နားထောင်လို့နားထောင်မှကလေးစစ်မှာပေါ့အဲ့ဒီအနှစ်သာရတွေတန်တန်ကိုတိတိကိုရှာပြန်တရားရဲ့နောက်ပေါ်မှာအနှစ်သာရတွေကဘာတွေလို့ဘာကြောင့်ဒီလိုခြင်းဟာလဲစစ်စစ်ရဲ့ခြင်းနဲ့မှားလို့ပြောလို့ရမှာမဟုတ်ဘူးဘောမလာရေဝိကျေးကြောင့်စစ်စစ်ရဲ့ခြင်းရတယ်ရှိတယ်ကိလေသာထူလို့စစ်စစ်ရဲ့ခြင်းရတယ်ရှိတယ်ရှင်းမရှင်းလားအဲ့တော့ကိလေသာထူတဲ့အတွက်ကြောင့်စစ်စစ်ရဲ့ခြင်းရတယ်တရားလို့ပြရမယ့်ရောက်ကြတယ်ပါနေတာဘောအားလုံးပါလေဒါကြောင့်လူအားလုံးတော့ဟောင်းပြီသူတော်ကောင်းလို့တကယ်လို့ကျင့်စဉ်မျိုးစနစ်လေးမျိုးလည်းတတ်တယ်မှာရုပ်လို့စစ်စစ်ရဲ့ကျင့်ရမယ်ဆိုရင်တော့ဝိကျွေးချောင်းနဲ့ကျင့်နိုင်တယ်နောက်တစ်ခုကကိလေသာထူလို့လည်းဖြစ်နိုင်တယ်ဆိုတော့ဒီနေရာမှာဆုံးမချက်ချတာရှင်းမရှင်းလားအားလုံးတော့ပါလားဒါကြောင့်မလို့ဘုံဘုံရဲ့ကျေးဇူးရှင်တဲကြီးဆိုတော့ဘုရားကြီးဆိုရင်ဘဝရဲ့အကျိုးပြတာထေရုပ္ပတ္တိကမှလည်းဆိုတော့ဘုရားကြီးကျေတော့ကိုယ်လေးမြင်တာပါလေတို့လည်းအားလုံးလည်းထွက်နေရတယ်နော်အဲ့ဒါဆိုတော့ပြရဲ့ဘောကအကြမ်းရဲ့အကျိုးပေးတာလည်းပဲအာဇီဝပါဠိတော်ဒီသီလကမစင်ကြရဘူးပြဘောအကျိုးရသဘုံဓမ္မဘောနဲ့ဒီလိုကျင့်နေကြရတာနောက်တာဝေကဉာဏ်ရပြီးတော့မှသာနာပေါင်းတရားအထုတဲ့အခါကျတော့ဆွနကမိလက်ခဘောရုံးလို့ရအာယုန်ဉာဏ်ရတာလေအဲ့တော့အာယုန်ဉာဏ်ရတာကတက်ခဲ့တာလေဖြတ်ခဲ့တာလေလေးခဲ့တာလေညာခဲ့တာလေဓမ္မတိုက်ခဲ့တာလေရိုက်ခဲ့တာလေနှက်ခဲ့တာလေဒါရဲ့ပုံပေါ်မှာဘောပြရပေါ်လာတဲ့အခါကျတော့ကိလေသာအာယုန်ကကျန်တော့ကကျန်တော့ဒီအာယုန်ကျန်တွေကိုတိုက်ထုတ်ဖို့ဆိုတော့အလုံးရတယ်ကျင့်ကျင့်ကြတဲ့မျိုးကိုပြက်ပြက်လာတာကိုကျန်ကျန်တဏ္ဍီကိုပြန်လုပ်လိုက်ရတာဒါဆရာဘုရားကြီးကသူ့ဇေယျနဲ့သူ့ကျင့်တဲ့အခါဇေယျနဲ့ကတည်းကတေဟောပါတာတဲ့ကျေးဇူးရှိကြီးကစာမတက်ပြီးမှအပြည့်ဖြစ်သွားတယ်အပြည့်ဖြစ်သွားတယ်ဇေယျနဲ့ကမ္မထာညီပါမိလက်ကမို့ဆိုလည်းအတိုင်းပဲဇယိုင်းနဲ့ကမနာညီတော့မိလက်ကမို့အနာဂတ်တိုင်းကိုကြည်သွားလိုက်တာ။အနာမညီလို့ယောဂီတို့ကအဲ့လိုပြင်းပြနေတဲ့စစ်စစ်ရဲ့ခြင်းအောင်ယောဂီတို့မထားတဲ့တလူတစ်ချဲချဲနဲ့မုန်းမိတ်လက်ပြသွားအောင်ခြင်းအောင်ယောဂီတို့လူတတ်ပြီလား။ဓမ္မတိုက်ပြီ။ဇယိုင်းချင်းမတူရင်မရဘူးဆိုတာနားလေ။ရှင်းလား။ကတူစေရတဲ့ဒုက္ခကိုဒုရီရတာသူပြင်းနေတဲ့နာလို့ငါပြန်လာလို့ရမယ်မထင်နဲ့။ဘာရင်းတူလို့။ဇေယျချင်းနဲ့မတူဘူး၊ကံချင်းနဲ့မတူဘူး၊ညံချင်းနဲ့မတူဘူး၊လုံလောက်ရတဲ့မတူဘူး။ရှင်ဝင်ရှင်လား။အဲ့တော့ကံညာလုံလောက်ဝိရိယချင်းမတူဘူးလား။ရောဝေဒုက္ခကရောနေလို့ဆိုတာဒါကိုပြောတာပဲ။ဒါတော့ကံညာလုံလောက်ဝိရိယချင်းနဲ့မတူဘူး။အကျိုးပေးခြင်းနဲ့ဇေယျချင်းမတူရင်ကမ္မထာချင်းလည်းမတူဘူးဆိုတာဒီနေရာမှာသိရှိနိုင်တဲ့သဘောပေါက်စေချင်လို့ကျေးဇူးဆက်လို့မှာပါကျေးဇူးရှင်ဒီတဲမှုဆိုတော့ညာကြီးသူပေးတဲ့ကမ္မထာနည်းစနစ်နဲ့သူနဲ့ရောအကိုင်ပဲရှင်းမရှင်းလားဘယ်ကမ္မထာမှလည်းမှာဆရာဘုရားယဟနာပဲဖြစ်မှာလေညာကမ္မထာမှန်လို့လို့ဆိုတော့ညာကြီးယဟနာဖြစ်တာဘောညာရှင်းမရှင်းလားအဲ့တော့အာဒီစီအပိရဲ့ကမ္မထာကငါနဲ့တော့ရမှာပဲလို့တတိကျသွားတွေ့လို့တော့ဒါကြောင့်လက်စွာပြရတာတတိပဏဘယ်နှပါးခေါ်တာ
တော့ကာယဝေဒနာစိတ်ဓမ္မဆိုတဲ့အမိနာမသမာဓိတည်ထောင်တဲ့ချိန်မှာအကုန်လုပ်တယ်။အဲဝိပဿနာကံကိုတက်သွားပြီဆိုတဲ့အခါကျတော့ကာယဝေဒနာစိတ်ဓမ္မအလုံးအတားနဲ့တပေါင်းနဲ့တူတူပဲ။ဒီလိုသွားမယ်။ရှင်းအောင်ရှင်းအောင်။အဲ့ဒါကြောင့်မလို့ဒုက္ခပဋိပဒာဒန္တပညာစေစေရေရေကျင့်ရတာကတိဝိကျေကြ။နှစ်ပြိတာတူလို့ရှင်းလား။တရားတရားမြတ်ရဖို့ကြာလာကကိလေသာထူလွန်းလို့နောက်ဆက်ကြာလို့ဟုတ်ပြီနော်ဒီတိုင်းနဲ့စဉ်းစားရကြည့်ရတာကကိလေသာထူလို့ဝေကြေးကြတရားတရားမြတ်ရဖို့မြန်သွားတာကဒီအာယုံမှတ်တော့တခြားအာယုံမလာအောင်တခါလဲဒစိုက်မမအလုံးလုံးလို့ကိလေသာအာရောတရားတွေကကုန်ခံပြီးတော့တောတာပါတခါတခါအနာကညာနာဖြစ်ကြရတာရှင်းပြီနော်အာလို့ဘောပါရတာသူတော်ကောင်းကြီးကိုပြမမရှိမတိုက်ခိုက်ပြီးစီနေမစော်ကားပြီးစီနေအရေးကြီးလို့တတိပြတယ်မှာပါရှင်းမလားတော့ပါပြီနော်ကြံတဲ့လူတွေလုံးပြီးတရားပတ်သက်တဲ့များတော့ကိစ္စဝစားလက်ပြန်ဆက်ပါမယ်နိုင်စိတ်သွားလို့တော်ကြောက်ဖို့ဗျာအလုံးကိုချမ်းမှချင်းစိတ်ချမ်းသာခြင်းဟရိယာနှလုံးကြီးကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံရနိုင်တယ်ဤဘဝဤခန္ဓာနဲ့အရိယာပုဂ္ဂိုလ်ပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေတာဘုရားရှင်ရဲ့ခြင်းတန်ကျိုးအဖို့ပါရှင်ဗျာ